Tu sai dire con mio bue? Passa i dirò! Ma vuole! Con il mulaso viene, o sale lì, sai che va a danello lì. Coi no, te la malone, è lo mio re, coi no, ma sale, ien sale. Di nia ro, sei nia non è, da, di sene. ကျွန်တော်ခင်းနေမမအောင်ပြမသောစပြီးတော့တွေ့ရတဲ့နေလေးပေါ့နော်။ဟုတ်တယ်ဟုတ်။ပြင်ရပရိသတ်တွေနေနေအဲ့တော့ဒါစိန်နှန်းတော့နေအခုကတော့မိခမ်းမှာမှာကျွန်တော်တို့ဒါဟိုပရိသတ်တွေဘူးနော်။အာမေးလေးဖောက်ပြီးပြီးတော့ရောင်းဝယ်ပွဲလေးလုပ်ပေးနေရပါတော့။ဟုတ်။တုံးဆက်တရနေ ठी ကနေကြဆိုတော့ခင်ရအကနဲ့ပေါ့လေလက်စကြီးလဲဟိုဟာပြုတ်ကြပါဘောเนาะဘာလို့ဆိုလားတော့ဟိုပါဘောเนาะနှစ်မျိုးပုံစံနှစ်မျိုးဘောเนาะဟိုလာပရိသတ်တွေကိုမြင်နေပြတဲ့ပုံစံအဒီလိုမျိုးပျော့ပျော့ရွှင်ရွှင်အဲ့လိုပုံလေးတိတ်ပြီးတော့ရန်ကြီးဟိုဟိုဗာလေအရန်တွတ်တဲ့ပုံစံလေးတော့တိတ်မပြဖြစ်ဘူးဒါမဲ့တကယ်ချင်းပေါင်းသိနေအိမ်မာနေတော့တွတ်တွတ်လက်လက်ပဲနေတာဒါမဲ့ဟိုပြီးခဲ့တ
တာပေါ့နော်ဟိုလာစကားဆိုလို့ရှင်လဲအငိမ့်မဲ့လေလုံးဝဟိုတတ်တယ်ဆိုပေမဲ့အခုကဒရမာဘိုင်းနေရောက်နေပြီဆိုတော့အငိမ့်သွားနေရနေပြိတ္တတွေကိုလာရဲ့နောက်ထပ်ဟို other side တစ်ခုကိုပြလိုက်တယ်လို့မျိုးဆိုတော့ဟုတ်အဲ့လိုမျိုးပြိတ္တတွေတွေ့ရင်နဲ့မုပါဝါတော့အဲ့လိုမျိုးပဲဖြစ်သွားကိုကြီးကတော့ဟိုအမှတ်တရနေဖြစ်မဲ့ခြင်းနဲ့ဒီနေ့မှစပြီးကရတာဆိုတော့ဒါဆိုတော့ဒါဒီနေ့ခင်းနေမလို့လဲကရတာပါဟုတ်လဲဆိုခင်းနေဆိုတော့လေဒါကိုကအရန်ယင်းနမီတာ3နှစ်တိတိလေးရိုက်ခဲ့တယ်ပြီးတော့ကိုဒါတော့ညီမလေးလည်းဖြစ်နေတဲ့အခါကျတော့ဒါသူလည်းကတဲ့အချိန်မှာလည်းတကယ်မှုပါတယ်ပြီးခါကျတော့ပျော်ရွှင်အဓိကတော့ပရိသတ်တွေရမ်းပျော်နေကြတာဆိုတော့သူတို့ပျော်တာကြည့်ပြီးကိုယ်ကပါပျော်ရင်းနဲ့ကပ်ဖြစ်သွားတာပေါ့ကိုကလည်းမဆုံးနဲ့ဘာလို့လဲညီမလေးတွေ့လို့နေချင်ရတယ်ဆိုတာဟာကိုကလည်းအရင်ဆိုးတာပဲအကုန်ခင်ပြောစရာရှိတယ်ခင်ပြောပါတယ်ခုခင်ပြောမယ့်ကိစ္စအရေးကြီးတယ်အခုလေခင်တို့တိတ်ညင်းစေတာအခုဘာလို့ဒီလိုခင်ပြောအခုခင်ပေါ့အေးရရစတယ်အခုမတွေ့ရခင်ကဘုံတတ်တယ်လို့လားလို့မသိကောင်းစောတော့ဘာလို့တို့ရလဲဟင်သူချင်းနေချောင်းအောင်ဆိုနေလဲအခုမှဗီဒီယိုလေးရှိနောက်ပြီးတော့ဗာလဲအင်တာတွေကထွက်လာလို့ရှိရင်အဲ့ခင်းငင်းထမင်ခွင်းတိုင်းနဲ့ထွက်လာတာလေအဲ့ကြောင့်တွဲသုဆန်နဲ့မင်းသားတွေကလို့ကို့လို့အိမ်မှာလည်းအမြဲတမ်းပြောတယ်သမီးရဲ့နင့်တွဲသုဆန်မင်းသားဘလို့မှကြိုက်မှာမဟုတ်ကြွေးမှာမဟုတ်သမီးကို့ပုံစံလဲကို့ကြည့်ရောဘလို့မှဟိုဗာလဲအဲ့လိုတွဲသုဆန်ကိုတွေဗာတွေကဟိုလာဟိုကို့ညီမလေးလိုမျိုးချစ်ကြတာများတယ်သူတို့လည်းဟိုမိမယူခြင်းစိတ်တွေဗာတွေပါပျောက်လောက်တယ်ပေါ့နော်ထမင်တွေပါခွင်းတိုင်းတော့ထွက်လာတာဆိုတော့လို့ဟိုအဲဒီစမှာဟိုရှိတယ်အာသူနဲ့ဟိုဒီနေ့ကမှတွေ့တာအမတရားဗီဒီယိုရိုင်းနဲ့မှသူဘလားထုတ်ပြီးတော့အဲ့လိုလုပ်နေပေါ့ရှိတယ်နောက်မှစီးထိုးမှမွေးနေပါကျွန်တော်တင်တယ်လीနော်ပရိသတ်တွေဆောက်မယ်ကြည့်ရှုအားပေးနောက်ကပရိသတ်တွေငုံနေတဲ့ချိန်ကြီးပရိသတ်တွေငုံနေတဲ့ဆရာမတင်သေးဘူးဒါပေမဲ့သူအားကြဆိုင်မှာတော့ဟိုစွကျဲအင်းကြီးလည်းသူကစွကျဲလူမျိုးကလက်ပြက်နဲ့အဲ့လိုမျိုးသူလည်းမသိဘူးဒီအဓိကတော့သူကတကယ်တော့တန်းတာအပြင်းလေးကြီးပြီးသူတန်းလိုက်တယ်တန်းလိုက်တာလက်သီးတမောင်တန်းပြီးအဲ့ဒါစကရင်ရှုရိုက်တာအော်ဟာကြောက်တော့ကြောက်လိုက်တော်ဝိုင်းနဲ့ရှင်ရမယ်တို့ပါတော့လို့ပြန်နေဒီကကျင်းနေဆက်လို့တည်ရမယ်ဆိုတော့ဟုတ်အဲ့ဒီပြပါကိုညီမလည်းနားထောင်ဟုတ်တယ်အက
ခုအချိန်ကလည်းပဲပြီးပါတယ်အချိန်ကအများလုံးလားအိမ်မှာလည်းခင်ဗျာထလာလုံးလုံးမလဲအခုကြိုက်တယ်ဒါလေးလည်းဗစာကြီးလေးလည်းကြိုက်တယ်ဘာဖြစ်လို့ဆိုတော့ဒီပြောရမယ်ဟိုနိုင်အစားဝတ်လို့ရပါလေယောက်ျားလေးလည်းဆင်တယ်ပြီးတော့စိန်လေးနဲ့ဆိုတော့မိုက်တယ်ပြီးတော့ဆွဲချိုးလေးဆိုရင်ယောက်ျားလေးဆင်ဆန်လေးပဲ၄000အကွာ၄000လေးကြီးကြိုက်တယ်အများဝိုင်းနေတယ်ကြိုက်ပါတယ်တော်တော်လေးလောက်ဟုတ်လားကြော်တယ်စီထရင်းတင်နေနော်ဟိုဆလင်းဝါပေါ့နော်ဆလင်းဝါလေးဆိုတော့ဒီနေ့ဥထားတဲ့အင်ဂျီလေးနဲ့လိုက်တယ်ပေါ့နော်စိန်နှန်းတော့တော့ဒီ2ပေါင်း30တိုင်ပေါ့နော်သူတဲ့ဒီစိန်ရည်သေးကောင်းကောင်းမှုတွေနောက်ဒီအမခံချက်ရှိတာတွေကြောင့်ဒီလိုမျိုးနမယ်ကြီးတယ်ပေါ့နော်နမယ်ကြီးရဲ့ဆိုတော့စိန်ဆိုရင်စိန်နှန်းတော့ဆိုတော့ဟုတ်စိန်နှန်းတော့ကနေစိန်ရွှေရနိုင်ဝယ်မယ်ဆိုရင်စိန်နှန်းတော့ကနေပြီးတော့ယုံကြည်စိတ်ချစွာဝယ်လို့ရပါတယ်ဟုတ်ကဲ့ပါဟိုဒီဖုန်းစကရင်ကြည့်တာတက်တကယ်ပွဲမှာဆိုလို့ရှိရင်ကြာတော့လေပြိတ္တနဲ့ဟိုစင်မွားလူရတသက်ပြိတ္တကတသက်ဆိုလို့ရှိရင်အဲ့လိုမျိုးကြာတော့ဟိုအဲ့ဒါကြာတော့ဘယ်လိုမျိုးအဆင်မပြေဘူးပေါ့နော်အဲ့တော့ပြိတ္တအောက်မှာရှိရဲ့ပြိတ္တကပြိတ္တနဲ့လည်းတသားတည်းဖြစ်အောင်လို့အဲ့လိုမျိုးအစီအစဉ်လေးတွေကိုလုပ်တာပေါ့နော်အခင်းကတော့ပြိတ္တနဲ့အဲ့လိုပြောပြောရှင်းရှင်းနေချင်တာအဲ့လိုပြိတ္တနဲ့တွေ့ရရင်ပြောတယ်အဲ့လိုပြောချင်းလို့လည်းဒီလိုနေဘတ်တွေကိုစင်းပြီးတော့တကယ်ကိုကိုစကားတက်တဲ့အချိန်မှာပြိတ္တနဲ့အရန်တွေ့ချင်တယ်နောက်ပြီးတော့ပြိတ္တတွေစီကဘာစကားတန်နေကြားမလဲတကယ်ရောဒီဇက်ကောင်ကိုကြိုက်လားဆိုတော့အရန်တည်ချင်တယ်အဲ့အတွက်ကြောင့်မလို့လေဒီလိုမျိုးနေဘတ် promotion စင်တာတွေကိုဟိုတမင်တကာကိုလာပြီးတော့လုပ်တာပေါ့နော်ဆိုတော့ပြိတ္တနဲ့တသားတဲ့ရှိတယ်လို့ခံစားရတယ်အဲ့အတွက်စိန်နှန်းတော်ကိုလည်းကျေးဇူးတင်ပါတယ်လို့အဓိကကတော့လေဟိုဗာလေအဓိကကတော့တကယ်ဦးဆောင်နေညီလေး MC သူပြောင်းလို့သူတို့တော်တာဟုတ်တယ်သူတို့တော်တာညီလေးသူပြောင်းဒါဆိုလို့ရှိရင်မင်းသားပဲလေနော်အာညီလေးကမင်းသားပဲဒါပေမဲ့ဒီမှာဆိုရင်လောက personal တယောက်အနေနဲ့လှုပ်ရှားရဲ့အချိန်မှာလေသူတကယ်ကိုကောင်းမွန်နဲ့လှုပ်နိုင်တယ်ပြီးတော့အဓိကကတော့ပွဲတစ်ခုမှာအနုပညာရှင်တွေကလည်းပဲဒါတကယ်အားတက်တယောက်နဲ့ဒီပွဲကြီးအတွက်ကိုစူးစမ်းခြင်းဂျင်းစိတ်ပေါက်တယ်လို့ personal တယောက်ကလည်းအရင်ရင်ကြည့်ပါတယ်ဆိုတော့ဒါအလုံးပေါင်းဆက်လို့ဒါပရိသတ်တွေကလည်းပျော်စရာကောင်းတာအဲအားကြောင့်မို့လဲအကုန်လုံးပြီးတော့စိန်နှန်းတော်ရဲ့ပံ့ပိုးမှုတွေလည်းပါတယ်အနုပညာရှင်ရဲ့စူးစမ်းမှုတွေလည်းပါတယ်အားကြောင့်ပရိသတ်နဲ့အမြဲတမ်း keep in touch ဖြစ်နေပါတယ်ကိုဘောလာပရဇန်တာလုံးမဖြစ်ဘူး။ဝီလာပရဇန်တာလုံးလို့ကျွန်တော်ခုနေမှာ။ဝီလာပရဇန်တာဒီလောက်ကနေတာပရဇန်တာလုံးလို့ဟာတော့ပရဇန်တာကနေရတယ်ကျွန်တော်တို့ထိုင်နေရမှာကျင်။ဟုတ်တယ်။ဟုတ်တယ်။ Two Piece ကို Two Piece နဲ့ကကြာတော့လေလေအဲ့လိုမျိုး तू ကဟိုဝီလာတို့ရုံကပဲဆိုတော့လေဝီလာတို့ရဲ့အကြောင်းတွေလည်းတော့အကုန်သိရဝီလာတို့ကြောတွေလည်းတော့နတ်နေရပေါ့နော်အဲ့လိုမျိုးထင်တယ်။အဲ့တော့ तू နဲ့အလုပ်တူတွေ့လို့ရလို့ရှိရင်အရန်အဆင်ပြေတယ်။နောက်ပြီး तू ကဟိုဖြတ်ထုတ်ညံလည်းအရန်ကောင်းတယ်။ပြီးတော့အရောက်ပေါ့နော်ခင်းတို့ပရိသတ်စီကိုအရောက်အဲ့လိုမျိုးပို့တာလေ तू ကတော်တယ်။အဲ့အတွက်ကြောင့်မလို့ဟိုလာတော့ဒီဟိုသူ့ကိုလည်းအမြဲတမ်း recommend တ်အလို့သူ့ပေးဖြစ်ပါတယ်ဟိုလာနဲ့လည်းရမ်းဟိုပေးอยู่ရမ်းအဆင်ပြေတယ်သူနဲ့ကလေဟုတ်ပြန်လာရင်ပြန်ရဆိုင်တော့တော်ဆိုလာသူစိုက်ရီကောင်းမြင်ဘူးလေ။ဘာစိုက်ရီတော့ဟမ်မဟုတ်ဘူးလေ။မဟုတ်ဘူးလေ။ညာမဟုတ်ဘူး။ဘာလဲ။မျိုး3နှစ်ဆိုတော့လေ3နှစ်ဆိုတော့မနှမိုးလင်းလာလဲနော်။ပြပြလိုက်ပါအောင်ကိုရဲ့။ဆိုတော့ तू ကောင်းတာတွေရောအတိုင်းညီမလေးကကောင်းတာတွေများပါတယ်။ကောင်းတာတွေညီမလေးကောင်းတဲ့အရာတွေအကုန်လုံးမြင်ဘူးတယ်။ပြီးရခါကျတော့ဟိုဘယ်လိုပြောမလဲ။မြင်ဘူးတယ်ဆိုတာနဲ့အမှတ်တရဖြစ်ကုန်။အဓိကကတော့ဟိုပါတော့မမေမမေနဲ့သူနဲ့ချက်ချတာကိုလည်းမြင်ဘူးရယ်ပြီးတော့ Anderson ဆိုလဲဒါဟောဘယ်ပါမလဲဟောအမေနဲ့ဆိုအမေနဲ့တွတ်တွတ်တိနေတာစခါကြတော့ဒီမလေးဆိုလဲမမေနဲ့အမေတွတ်တွတ်တွေ့ရလေဆိုတော့ပြီးတော့မိသားစုတွေအကုန်လုံးဝိုင်းပြီးချစ်နေတဲ့သူတွေအနေနဲ့လေပြန်ဆောင်ရတဲ့အချိန်မှာဝမ်းတာတယ်ပြီးတော့သူ့ကောင်းတဲ့ site ကတော့သူကအလုံရန်ချိုးစားတယ်အလုံရန်ချိုးစားတယ်ပြီးလို့ရှိရင်နောက်ထပ်တစ်ခုကဘာထက်ရှိလဲဆိုတော့မမေကိုတစ်ခါတည်းဆောက်တယ်သူနည်းနည်းလေး client ဆိုင်လုံးလုံးမယ်ဒါပေမဲ့အစကားကိုနားထောင်လို့သူကအဲ့ဒါလေးတခုအရန်ကောင်းတယ်ပေါ့နော်ဆိုတော့အဲ့ဒါလေးသဘောကျပါတယ်ဒီမှာလေးကောင်းတဲ့ site တွေအများကြီးပါနည်းနည်းတော့လွဲပါခုန E ရဲ့ချွဲတဲ့ site ပေါ်မြင်ဘူးလား E ရဲ့ချွဲတဲ့ site လည်းမြင်ဘူးတယ်ဘယ်လိုမျိုးလေးဖြစ်တယ်ကြောက်ပါလားတည်ဟုတ်လားအဲ့ဒါကကြတော့အဲ့ဝလာအဲ့အဲ့လိုမျိုးရှူတင်ရောက်ပြီဆိုလို့ရှင်ရှူတင်မှာတော့ဟိုကိုစောမင်းရတို့လည်းရှိတယ်ကိုမင်းစစ်တို့လည်းရှိတယ်လေအဲ့ကိုတွေဆိုရင်အများအားအဲ့လိုမျိုးဝလာချွဲပြီးပြောအကြောက်ဟိုကိုရှင်မူလာဆိုအများအားဟိုစတယ်လေစိုက်ကဲဟိုဘာတန်တယ်အဲ့လိုလေကိုကြီးနော်တဲ့လားမလုံးနဲ့အဲ့လိုမျိုးတွေအဲ့လိုမျိုးတွေကြာကိုကြီးနော်မစားနဲ့အရန်စားတာအရန်စားတာကိုတွေကလည်းအရန်စားလို့ရှင်အဲမစနဲ့အဲ့လိုမျိုးပြောတဲ့ဥစ္စာလေးအဲ့လိုမျိုးလေးတော့ခဏခဏရှိနေပါတော့။ဟောတကူအမှတ်ရရှိနေတယ်သူနဲ့ဗါလဲဆိုတော့
အကူကကြတော့ဒါဟိုဘယ်ပြောရမလဲအရှိပါဆိုလို့ရှိရင်လည်းအဲ့လိုမျိုးပေါ့ပြောခံခဲ့ရဘူးလေဆိုတဲ့ခါကျတော့ခါလေးသူ့အမြင်မတော်လေးရှိရှိတဲ့ခါကျလှမ်းပြီးဆုံးမလားဆုံးမလေးရှိသူလည်းလည်းသူတို့ကမလုံးရင်ကောင်းမယ်လူလေးဆိုရင်ကောင်းမယ်ပေါ့အဲ့လိုဒါပေမဲ့တော့အထင်လွဲသွားဘူးလေအထင်လွဲသွားဘူးအားကြောင့်ဒီခါကျရင်ဒီမလေးအလိုမဟုတ်ဘူးကိုကြီးကအလိုမဟုတ်ဘူးခါကျရင်တော့ဆရာကြီးလောက်တာမဟုတ်ဘူးဒါပေမဲ့ကိုညီမလေးဆိုတော့လေခါကျလို့ရှိရင်ဟိုဟိုဘယ်လိုပြောရမလဲပြိတ္တတမျိုးလေးအထင်မြင်စောင်းဆောင်မှာဆိုတော့လေခါကျပြပြရှိဒါပေမဲ့ဒီမလေးတော့ခါကြရလို့ရှိရင်လေ main key အတွေ့ဆိုလွဲတတ်တယ်တချို့ဟာတွေကြာလဲဒီလို interview တွေမှာဆက်လို့ရှိရင်လက်တန်းသူတော်မေးရလေးရှိရဲဒါပေမဲ့ပြိတ္တကလည်းတီးပြီးသားပါဟိုဒါတွေအားလုံးကစနောက်ပြီးတော့ဟိုပြောတာတွေပဲဆိုတာလေပြိတ္တတွေအားလုံးလည်းနားလည်ပြီးသားဟိုဘယ်လိုပဲလာတော့ဘယ်လိုလာတော့ဒီ interview မှာဘယ်လိုပဲဖြင်းနေဖြင်းနေပြိတ္တကတီးပြီးသားအားလုံးချင်းချင်းလည်းစနေဆိုတာတီးရဲဟိုလာမင်းသားလေးနဲ့စဆိုတော့အဲ့လိုမျိုးလေမီဒီယာဆိုလဲစနေဆိုအကောင်လုံးတီးရဲမတီးတာသူမတီးတာသူမတီးတာကိုကြီးရတယ်ကိုကြီးအဲ့လိုမျိုးပေါ့နော်အဲစိတ်ဘူးလို့သူကစားကြည့်ရတာတမင်တူတာထင်ပါတယ်သူကတော့ကိုညမလေးစားစိတ်ပူလို့စားတာပြောတာပါဟုတ်ပြတ်ပြတ်လားပြတ်လားအဲ့ဒါတော့ရှင်းယူလိုက်ပြတ်ပြတ်လေးသူဒီလိုကိုကြီးကလွန်လွန်တော့ပြတ်ပြတ်ဘလားတော့သဘောရိုးပဲဆိုတော့လေဗာရင်ညာတွေတိတ်အဲ့လိုမစင်စားတတ်ဘူးတိုင်းလေးပဲရှိတိုင်းပဲနေရအောင်နောက်တော့တိလာမှာနောက်တော့တိလာမှာဗာလို့ဆိုတော့နောက်တော့တက်ကြည့်လိုက်ရင်တော့နောက်တော့စောင့်ကြည့်ရမှာပေါ့လေသူကငယ်သေးရအောင်ဟုတ်ဟုတ်စင်းနေတော့အခုကတော့ဒါမေခမ်းမှာ26နေရစပြီးတော့မှဒါအကြောင်းပြပွဲကြီးရောပြီးတော့ promotion တွေရောအများကြီးပဲကျင်းပပေးနေတယ်အခုဆိုလို့ရှိရင်ဒါ9သိန်းဘိုးဝယ်ယူလို့ရှိရင်3,900ကူပွန်လဲပေးနေတယ်နောက်တစ်ခုကကျတော့ဗာရှိတယ်ဆိုတော့အခုဆိုရှင် motor cycle အသိန်းတရာဘိုးတွေမှာဆိုရင် motor cycle ရွှေဆွဲကြိုးရွှေလက်ကောက်ရွှေလက်စောပြီးလို့ရှိရင်ရွှေကောင်းစည်းကွင်းအဲ့ဒါကြီးအကုန်လုံးပါတယ်ပေါ့ပြီးတော့ air cool လာရင်လည်းပါတယ်ဆိုတော့အဲ့လိုမျိုးအကောင်လုံးအစုံဟိုမှာအခုချိန်မှာဝယ်မယ်ဆိုရင်စိန်တယ်ဝယ်မယ်ဆိုလို့ရှိရင်လည်း 20% discount ရမှာဖြစ်ပါတယ်ဆိုတော့အကောင်လုံးပဲနောက်ထပ်2ရက်လည်းထပ်ထိုးသွားတယ်30 31ဖြစ်တဲ့ကြောင်လာရောက်ပြီးတော့အားပေးကြောက်ခွင့်ခေါ်ပါတယ်နော်ဟုတ်ပါတယ်ရှင်31ရက်နေ့ဒီဆိုတော့လုံးဝတဝါကြီးပေါ့နော်ခုနပြောသလိုမျိုးချက်သိန်း100တမိုးရှိရဲ့ဒီလက်ဆောင်တွေပေးတဲ့ပြင်ကိုနောက်ထပ်3,900ပေါ့နော်ထပ်ဆင့်ကန်တူခွင့်ဘလာမပါကန်ဆန်းခွင့်ပေါ့နော်အခုခုနပွဲမှာလည်းတခါတည်းကန်ဆန်းပေးရတဲ့ပုံစံလိုမျိုးဆိုတော့လေချက်ချင်းပေါ့ဟိုချက်ချင်း night ချက်ချင်းပေါ့အဲ့လိုပုံစံမျိုးလေးဆိုတော့လေပရိသတ်တွေပြင်မနာမျိုးဟာပရိသတ်တွေဒီအနီးတစ်ဝိုက်ကပရိသတ်တွေဒီမေခမ်းမမှာကျင်းပနေတဲ့စိန်နှန်းတော်ရဲ့အထူးဇယောင်ပွဲကိုလာရောက်အားပေးဖို့ခင်ရလည်းဖိတ်ခေါ်လိုက်ပါတယ်ဟုတ်ကဲ့ဖိတ်ခေါ်ပါခင်ဗျာလာခဲ့ပါHey, don't worry, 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 don't worry,